မြန်မာနိုင်ငံသို့အာဆီယံအထူးကိုယ်စားလှယ်လာရောက်ပါကတွေ့ဆုံနိုင်ရန် PPSD အဖွဲ့ဝင်တစ်ခုချင်းစီတက်ရောက်နိုင်ရေးနားဆက်ကအကြောင်းကြားဆိုတဲ့သတင်းနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။မြန်မာနိုင်ငံကအခုလတတိယပတ်မှာလာမယ်ဆိုတဲ့အာဆီယံအထူးကိုယ်စားလှယ် Press of Connect တွေ့ဆုံနိုင်မှု PPSD မှာပါတဲ့အဖွဲ့ဝင်တဦးချင်းစီကကိုယ်စားလှယ်တွေတက်ရောက်နိုင်မှုနားဆက်ကအနေနဲ့အကြောင်းကြားထားပါပြီ။PBSD ကိုတိုင်းဒါလက်နက်ကိုင်အဖွဲ့တွေ NCA လက်မှတ်ရေးထိုးပြီးရနောက်ပိုင်းမှာ NCA အကောင့်ထဲပေါ်ရမှာမူဝါဒပိုင်းဆိုင်ရာဥဆောင်မှုပေးနိုင်ဖို့ဆိုရရည်ရချက်နဲ့ PBSD မှာတနိုင်ငံလုံးအပြည့်ရက်စာချုပ် NCA လက်မှတ်ရေးထိုးရတဲ့တိုင်းဒါလက်နက်ကိုင်အဖွဲ့ဆယ်ပွဲနဲ့ဖွဲ့စည်းထားတာပါ နာဆာကဘက အာဆီယံအထူးကိုယ်စားလှယ်လာရင် PBSD အဖွဲ့ဝင်တစ်ခုချင်းစီရဲ့ကိုယ်စားလှယ်တွေတက်ဖို့အဆင့်အစ်လောက်ထားဖို့ဖိတ်ကြားထားတယ်ဆိုပေမဲ့လည်းအာဆီယံအထူးကိုယ်စားလှယ်အနေနဲ့ရော PBSD အဖွဲ့ဝင်တစ်ခုချင်းစီရဲ့ကိုယ်စားလှယ်တွေကိုတွေ့လို့သလားဆိုတာကလည်းမသိရသေးဘူးလို့သိရပါတယ်။အခုဆိုရင် PBSD ရဲ့အဖွဲ့ဝင်တွေအနေနဲ့အာဆီယံအထူးကိုယ်စားလှယ်မြန်မာနိုင်ငံကိုလာတယ်ဆိုရင်ဘာတွေကိုဆွေးနွေးကြမလဲဆိုတာတစ်ဖက်ချင်းစီနဲ့ Master 9ရက်နေမှာဆွေးနွေးဖို့လည်းရှိနေတယ်လို့ PBSD တာဝန်ရှိသူဘုံမူကြီးခေါ်ဥက္ကာက YMG ကိုအခုလိုပဲပြောပြပါတယ်။အဲ့ဒါကတို့ဖိတ်စာတောင်ပေးလာပြီ။ပေါင်စီဘက်ကဖိတ်စာပေးလာပြီ။လာမယ့်ရက်က20ရက်နေ24ရက်ဆိုတော့အခုက PPSD ကောင်းကြတော့မဖိတ်ဘူးတဲ့။အဖွဲ့ဝင်အဖွဲ့စီတစ်ဖွဲ့ချင်းကိုဖိတ်မယ်တဲ့သူက။အဲ့ဒါကြောင့်အဖွဲ့ဝင်တစ်ဖွဲ့ချင်းကဆုံးဖြတ်ကြဖို့လိုတယ်။အဲ့ဒါမှပဲလောချက်တယ်။ PPSD ကောင်းကြတယ်မဖိတ်ဘူးတဲ့။ဒါကိုပြော။ဟိုဘက်ကအထူးကော်ပိုရေတ်ဘက်ကတော့ဘာမှမကြားဘူး။အထူးကော်ပိုရေတ်ဘက်ကတော့ဒါအပန်းမမထွက်သေးဘူး။ဒါပေမဲ့စစ်ကောင်စီဘက်ကတော့သူ့ကိုယ်တည်းလာရင်တွေ့ဖို့အစင်းနဲ့လက်ခါကြပါလို့နှိုးတော်လာတယ်။သူတည်ွင်ရရင်ပြောရမယ့်ဟာတော့ပွားမဲ့အဖွဲ့တွေကိုဟိုဟာပေါ့ရေးပြရမှာပေါ့အားလုံးတူအောင်နော်။အဖွဲ့ချင်းကိစ္စပြောတာတစ်ပိုင်းပေါ့အားလုံးတူရဲ့ဟိုဟာတော့ရေးပြရမယ်။အဲ့ဒါကြောင့်အဲ့ဒါရေးနေပါလား။ခင်ဗျားမင်းကြောင့်မှအဲ့ဒါတိုင်နေပြီးတော့ရေးဖို့တော်တော်လောက်ထားပါလား။အဲ့ဒီလူတွေမလာခင်မှာသူ PDF ရှိဝေးထိုင်ရောလေထိုင်ကြတော့အဲ့ဒီလာလို့ရှိရင်ဟိုဘာဖြစ်အောင်အလုပ်ဖြစ်အောင်ဆိုပြီးတော့အခုတော့ဘာမှမပြောရသေးဘူး။နောက်လူကပွားမဲ့လူစင်းအောင်မရသေးဘူး။ပြရတော့ပေးတာတွေ့တယ်တချို့ပြရမပေးသေးဘူး။ဒါကြောင့်လာဖို့တေချာမှနောက်ပြီးတော့အဲ့ဒီအထူးကိုယ်တည်းကိုယ်တိုင်ကလည်းဖိမဆိုပြီးတော့အဲ့လိုပြောနေကြတယ်PBSD ကို2016ခုနှစ်က NCA လက်မှတ်ရေးထိုးထားတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့ဖွဲ့စည်းခဲ့တာပါ NCA ကိုရေးထိုးထားတဲ့အဖွဲ့တွေကတော့ကရင်မျိုးသားစီယုံ KNU ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS မွန်ပြည်သက်ပါတီ NSP မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများ Democratic တအူ ABSDF ကရင်ငြိမ်းချမ်းရေးကောင်စီ KNU KNLA PC Democracy အကျိုးပြုကရင်တပ်မတော် DKBAချင်းမျိုးသားတအူ CNF လာဟူဒီမိုကရက်တစ်အစည်းအရုံး NDU ပခိုင်လူမျိုးရေးပါတီ ALP ပအုပ်အမျိုးသားလူမျိုးရေးအဖွဲ့ချုပ် PLO တို့ဖြစ်ကြပါတယ် PBSD မှာအဲ့ဒီ NCA ထိုးထားတဲ့အပြည့်ရဲ့ဆဲဖွဲ့ပါဝင်ခဲ့ပေမဲ့လက်ရှိမှာတော့ချင်းမျိုးသားတအူ CNF နဲ့ KNU လက်အောက်ခံတပ်မဟာတချို့ကတော့ NUG နဲ့ပူးပေါင်းနေတာလည်းရှိနေတယ်လို့သိရှိရပါတယ်ခင်ဗျာ